so နောက်တစ်ခုက so view name object ပေါ့လေ so ကျွန်တော်နာမည်ပေးထားတဲ့ object တွေကိုကျွန်တော်တို့ဘယ်လိုကြည့်လို့ရမလဲပေါ့လေ so ဒါ RA basic ကိုတစ်မျိုးပါပဲပေါ့နော်ကျွန်တော်ကစားလို့ရတယ်ပေါ့ဗျာနော် so ကျွန်တော်တို့နာမည်ပေးထားတဲ့ဟာတွေကိုကျွန်တော်ပြန်ကြည့်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးဒီ data input လေးတွင်ရအောင် so ans1 ပေါ့လေနော် 1 equal to 23 plus pi into 4 ပေါ့ဒါမ data ans မှာ value အနေနဲ့ ans1 ထွက်လာပြီဆိုလို့ပြီးတော့မှ ans11 ပေါ့လေ so ခုနလိုပဲ value concatenate ဟာနဲ့ပြောမယ် a b c d ပေါ့လေနော် so example ans11 the answer11 ကိုကျွန်တော်တို့ abcd ဟာ data input ထည့်လိုက်ပါနော်မှာဆိုလို့ရှိရင် answer1 answer11 ကျွန်တော်တို့ထွက်လာတယ်နော် so ပြီးလို့ရှိရင်ans2 answer2 ဆိုလို့ရှိရင် 1 is to 100 တဘောကဆိုတော့တိတ်ကနေ100အထိ data တွေကိုတန်ဖို့ထည့်ပေးပါလို့အဓိပ္ပာယ်ရတယ်နော်ဆိုတော့ဒီ answer2 အတွက်ဆိုလို့ရှိရင်ဒီဥစ္စာကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ ans2 ကတစ်ကနေ100အထိရလာမယ်ဆိုတော့ကျွန်တော်ကြည့်ရ ans2 တစ်ကနေ100အထိကျွန်တော်တို့ data input တင်ပေးပါဆိုတဲ့ဟာမျိုးနော်1အချိုးနှစ်ပေါ့နော်1ချိုး100ပေါ့ဆိုတော့အဲ့လိုတန်ဖိုးထွက်လာလို့ရတယ်ans2 ဆိုတော့ဒါကျွန်တော်တို့ဒီလက်နဲ့ရိုက်ပြီးတော့ data input ထည့်လိုက်တာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ file တွေကကျွန်တော် data input ထည့်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ခုန set working directory ကို set up လုပ်မယ် working directory puis backslash working directory set up လုပ်လိုက်ပြီးတော့ဘယ် file တွေရှိလဲကြည့်မယ်ဆိုတော့ကျွန်တော်သုံးလို့ရတဲ့ file တွေကဒီ file တွေဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီ file တွေကိုဖြစ်တယ်ဆိုလို့ရှိရင် ans21 ကျွန်တော်တို့ read csv ဆိုလို့ရှိရင်ဘယ်လိုဟာမျိုးလို့ကျွန်တော်ဖတ်မလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ rtext ဆိုတာရှိတယ်rtext number ပေါ့နော်ကျွန်တော် rtext number လေးကိုကျွန်တော်တို့အသုံးပြုမယ် rtext number txt so rtext number txt dataset ကိုဘယ်လိုလောက်အောင်မလဲဆိုလို့ရှိရင်ကျွန်တော်ဒီမှာပြထားတယ်ဆိုတော့ဒီအတိုင်းကိုကျွန်တော် wordpad ထဲမှာကျွန်တော်တို့ data input ထည့်လိုက်မယ်ထည့်လိုက်ပြီးလို့ရှိရင်အဲ့ဒါကို txt text အနေနဲ့ကျွန်တော်တို့ save မယ်ပေါ့နော်နာမည်ပေးလို့ရှိရင် rtext number အနေနဲ့ကျွန်တော်ပေးမယ်နော်ဆိုတော့ဒီဥစ္စာကိုကျွန်တော် copy ကူးလိုက်မယ်ပြီးကျွန်တော် csv နဲ့ဆိုတော့ရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်ans21 ဆိုတဲ့ဟာမျိုးကကျွန်တော်တို့ပေါ်လာပါဗောလေဆိုတော့ ans21 ကိုကျွန်တော်လမ်းကြည့်လိုက်မယ်ဆိုရင်တစ်ကနေ3ညကနေ9ထိရှိရပါတော့ဆိုတော့ဒါကျွန်တော်တို့ text file တွေကိုကျွန်တော်တို့data set အနေနဲ့ထည့်လိုက်တာဗောလေတန်ဖိုးတစ်ခုထည့်လိုက်တာ ans22 ကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ read csv so read csv ကျွန်တော်တို့ book2 ကိုကျွန်တော်တို့တန်ဖိုးထည့်လိုက်မယ်ဆိုတော့ book2 csv so ans22 ans23 so ans22 ကျွန်တော် excel file နဲ့ထည့်မယ် read excel မှာပါ file လေး book3 excel file ရှိမယ်ဒါကျွန်တော်တို့ data input ထည့်လိုက်မယ် pom
ဆိုတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကြည့်လို့ရတာကဆိုတော့ data set အနေနဲ့ဆိုလို့ရှိရင် ans 21 22 23ရှိမယ် value အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ ans 1 112ဆိုတာလေးရှိမယ်နော်ကျွန်တော်တို့ okay じゃကျွန်တော်တို့တန်ဖိုးတွေထည့်ပြီးပြီကျွန်တော်တို့ခုနပြောခဲ့တဲ့အတိုင်းပဲကျွန်တော်တန်ဖိုးတွေထည့်ထားတယ်ဟာတွေကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ဘယ်လိုကြည့်မလဲပေါ့နော်ကျွန်တော်တို့ဒါတကယ် data run တဲ့အခါ data analysis လုပ်တဲ့မှာခုနလိုတန်ဖိုးတွေ value တွေအများကြီးရှိမယ်အဲ့ဒါလေးကိုကျွန်တော်တို့ဘယ်ဟာတွေသုံးလို့ရလဲဆိုတာလေးကိုကျွန်တော်တို့ကြည့်လို့ရတယ်ကုတ်ပေါ့နော် so one viewing previously loaded nameကျွန်တော်တို့က data input ထည့်ခဲ့တယ်အဲ data input တွေထည့်ခဲ့တာဘာတွေထည့်ခဲ့လဲဆိုတော့ကျွန်တော်တို့ပြန်ကြည့်မယ်ပေါ့လေနော်ဆိုတော့ဘယ်လိုကြည့်မလဲဆိုလို့ရှိရင်ပထမတစ်ခုကviewing all objects ပေါ့လေကျွန်တော်တို့အားလုံးကျွန်တော်တို့ data input ထည့်ခဲ့တဲ့ဟာအားလုံးကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင် list လုပ်ပေးပါဆိုတော့ ls နဲ့ကျွန်တော်ရေး ls ဒါ parenthesis ရိုက်ထည့်လိုက်တာ ਨੇ ပေါင်းဆိုတော့ကျွန်တော်တို့ data input လုပ်ခဲ့တာ a ဆိုတဲ့တန်ဖိုးလုပ်ခဲ့တဲ့ ans 11 ans 2ကနေစပြီးတော့ကျွန်တော်တို့ဒီမှာ text 1 text 2ထိကျွန်တော်တို့လုပ်ခဲ့တဲ့ data input လုပ်ခဲ့တာမှန်သမျှအကုန်လုံးကိုပြရတယ်ပေါ့လေနော် list လုပ်ပေးပါဆိုတော့နောက်တစ်ခုကဒီထဲမှာမှဒီလိုမျိုးကျွန်တော်တို့ data input အကုန်လုံးထဲမှာမှကျွန်တော်တို့ခုနလို a ပါတာပဲရွေးပေးပါ b ပါတာပဲရွေးပေးပါဒါမှမဟုတ်နှစ်ပါတာပဲရွေးပေးပါဆိုရင်ကျွန်တော်တို့ဘယ်လိုရွေးလဲဆိုရင် list လုပ်ပေးပါဘာတွေကို list လုပ်ပေးပါလဲ pattern pattern ဆိုတဲ့ဟာနဲ့ pattern ဘယ်လို pattern မျိုးလဲဆိုတော့နှစ်ပါတဲ့နော်နှစ်ပါတဲ့ pattern တွေနှစ်ပါတဲ့ value တွေကိုကျွန်တော်တို့ list လုပ်ပေးပါလို့ကျွန်တော်ရိုက်ထည့်လိုက်လို့ရှိရင်မှနှစ်ပါတဲ့ value တွေကျွန်တော်တို့ထွက်လာလိမ့်မယ်ဆိုတော့ ans2 ans21 ans22 ဆိုတော့ b2 data2 text2 เนาะကျွန်တော်နှစ်ပါတဲ့တန်ဖိုးတွေကျွန်တော်တို့ဆိုတော့ pattern 2ပေါ့လေဆိုတော့နှစ်ပါတဲ့တန်ဖိုးတွေကျွန်တော်တို့ list လုပ်ပေးမှာဖြစ်ပါဆိုတော့အဲ့ဒါ list အစားကျွန်တော်တို့ဘာသုံးလို့ရတယ်လဲဆိုရင် objects objc ကျွန်တော်တို့ဘာလဲ name objects ကျွန်တော်နာမည်ပေးထားတဲ့ object တွေကြည့်ကျွန်တော် objects ဆိုတဲ့ command နေနဲ့ကျွန်တော်သုံးလို့ရတယ် objects ကဲကျွန်တော်တို့ objects နဲ့လို့ဆိုရင်ကျွန်တော်တို့ခုန data input ထည့်ခဲ့တဲ့ objects တွေမှန်သမျှအကုန်လုံးပေါ်မှာပေါ့နော်ဆိုတော့ဒီ objects ကိုပဲအဲ့လိုပဲဆိုတော့ ob objects ကျွန်တော်ပါလဲဆိုတော့ဒီက ttr pattern equal to 1ပါတဲ့ဟာဒါမှမဟုတ် a ပါတဲ့ဟာတူပဲနော်ကျွန်တော်တို့ကြည့်လို့ရတယ်ဆိုတော့1ပါတဲ့ဟာကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် ans1 ans11 ans21 ဆိုတော့1ပါတဲ့ objects တွေမှန်သမျှကိုကျွန်တော်တို့ပြပေးမှာဖြစ်ပါတယ်ပေါ့နော် okay ကျွန်တော်တို့ဒီမှာ value တွေသွင်းထားတယ် data set တွေသွင်းထားတယ် objects တွေအကုန်လုံးကိုကျွန်တော်တို့ကြည့်ပြီးသွားပြီကျွန်တော်တို့သွင်းခဲ့တဲ့ objects တွေအကုန်လုံးဒါဖြစ်တယ်ဒါပေမဲ့တချို့တွေကျွန်တော်တို့မလိုတာတွေရှိမလိုတာတွေ remove လုပ်မယ်နော်ဆိုတော့ဘယ်လိုလုပ်မလဲဆိုရင်ကြည့်အောင် so removing objects from ဒါကျွန်တော်တို့ဒီ r ကနေပြီးတော့ remove လုပ်မယ်ပေါ့ remove လုပ်မယ်ဆိုတဲ့အတိုင်းပဲဆိုတော့အရင် user friendly ဖြစ်တဲ့အချက်ကခုနကလို objects တွေကြည့်လို့ရှိရင် objects နဲ့ကြည့်လိုက်မယ် list တွေကြည့် list လို့ချင်ရင်ကျွန်တော် list လို့ရိုက်ထည့်လိုက်မယ် ls ပေါ့ list တဲ့ဒါပေမဲ့ကျွန်တော် remove လုပ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော် remove လို့ရိုက်ထည့်လိုက်ရုံပဲတွေ့ remove အတူက rm လို့ရိုက်လို့ရတယ်နောက်တစ်ခုက remove remove လုပ်ပေးပါဒီလိုမျိုးလဲကျွန်တော်တို့ရိုက်လို့ရတယ်ဆိုတော့ဘာတွေကိုကျွန်တော် remove လုပ်ချင်တာလဲဒါကျွန်တော်တို့ comment ပေးဖို့လိုတယ်ပေါ့နော် remove လုပ်ပေးပါခုန remove ဘယ်ဥစ္စာတွေကိုမလိုချင်တာဆိုတော့
ဆိုကြပါစို့ ANS 21ရဲ့ ANS 11ရဲ့ကိုကျွန်တော် remove လုပ်ပေးပါအဒီဥစ္စာတွေကျွန်တော်မလိုချင်တော့ဘူးဆိုရင်နှိပ်လိုက်တာ ਨੇ ကျွန်တော်တို့ဒီ environment မှာကျွန်တော်တို့ကြည့်လိုက်တာ ਨੇ ANS 21ပျောက်သွားမယ် ANS 11ပျောက်သွားမှာဖြစ်တယ်ဆိုတော့တကယ်ရှိသေးလားသိချင်ခုန list လိုဟာမျိုး ਨੇ ကျွန်တော်ကြည့်လို့ရတယ် list ဆိုတော့အဲ့ထဲမှာကြည့်လိုက်ကျွန်တော်တို့အရှိမ ANS 11ရှိတယ်ကျွန်တော်တို့ ANS 21ရှိတယ် ANS 21เนาะအဲ့ဒီ object တွေကိုကျွန်တော်တို့ remove လုပ်လိုက်တဲ့အခါမှာအဲ့ list new ဒီအသစ်ပြ list မှာပေါ့လေကျွန်တော်တို့လှမ်းကြည့်လိုက်လို့ရှိရင် ANS 11မရှိတော့ ANS 21မရှိတော့ဒါ remove လုပ်လိုက်တယ်ပေါ့နော်ဆိုတော့ဒီလိုနည်းနဲ့လုပ်လို့ရတယ်လို့ခုနကနှစ်ပါတာတွေနှစ်ပါတဲ့ objects တွေအကုန်လုံးကို remove လုပ်ပေးပါဒါမှမဟုတ် A ပါတဲ့ objects တွေကိုအကုန် remove လုပ်ပေးပါဆိုတော့ဒီလိုမျိုးလည်းပြောလို့ရတယ်ဘယ်လိုပြောလို့ရလဲဆိုတော့ remove လုပ်ပေးပါ list ကျွန်တော် list လုပ်ရမယ်ပြီးကျွန်တော်ဘယ်လို list ဟာမျိုးလဲဆိုလို့ရှိရင် pattern 2ရှိတဲ့ဟာမျိုးလေကျွန်တော်နှစ်ပါတဲ့တန်ဖိုးဒီကျွန်တော်တို့အကုန် value တွေမှာအကုန်လုံးထဲမှာနှစ်ပါတဲ့တန်ဖိုးတွေအကုန်လုံးကိုကျွန်တော် remove လုပ်ပေးပါလို့ကျွန်တော်ပြောတာနော်ဆိုတော့ list လုပ်ပေးပါအဲ့ list တွေကဘယ်လို list ဟာမျိုးလဲ pattern 2ပါတဲ့ဟာမျိုးကိုကျွန်တော်တို့ list လုပ်ပေးပါအဲ့ list လုပ်တဲ့ဟာတွေကိုကျွန်တော်ဘာလုပ်မလဲ remove လုပ်ပေးပါနော်ဆိုတော့ဒီကုတ်ရဲ့အထိပ္ပယ်အဲ့လိုဆိုတော့ဒီကောင်ကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုလို့ရှိရင်နှစ်ပါတဲ့တန်ဖိုးတွေအကုန်လုံးပျောက်သွားမယ်ဟုတ်ရဲ့လားကျွန်တော်ပြင်ကြည့်အောင် list လုပ်ပေးပါwow ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်ခုနကကျွန်တော်တို့ ANS 21နဲ့11ကိုလည်းကျွန်တော်တို့ remove လုပ်ထားတယ်ဆိုတော့နှစ်ပါတဲ့ value မှာနှစ်ပါတဲ့ဟာတွေအကုန်လုံးကိုလည်းကျွန်တော် remove လုပ်ထားတယ် remove လုပ်ထားတဲ့ထဲမှာနောက်ဆုံးကျန်တာဘာဖြစ်မလဲ A ANS 1 B B1 B3 စရှိသဖြင့်တန်ဖိုးတွေပဲကျန်တာเนาะဒါကျွန်တော်တို့ data set ကိုတွင်းနေမလိုတဲ့ data set တွေကို remove လုပ်တာဖြစ်ပါတယ်ပေါ့နော်